Chào Đồng Bồn Đa Gia Còn Tà Tà Thế Na Đa Gia Kha Tà Thế Na Mà Mà Kha Thế Na Bà Rít Tà Bọng Tù Rò Gào Nô Khả Nha Mà Chà Mì Sia Rò Phía Chua Lạ Rò Mà Phía Đệ Tuệ Chà Sia Rò Phía Chua Lạ Vì Phía Đệ Khả Mà Sia Rò Nê Dê Nê Dê Nê Dê Chà Nà Rò Mẹ Đà Bộ Sà Vê Khả Lê Đề Vê Sô Bù Rò Vì Rò Mà Hả? Chà Nà Rò Sia Rò Chua Lạ Bà Vì Đà Gia Mô Rò Chà Nà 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 Sayaro Beyangemaze Kosinyeche Kemaze Saisinyeche Kemaze Kosinabhya Jammashantazwabhya Sayaro Khanda Wongo Tadana Wongo Lue Guzwa Sao Yue Naibaze Sayara Beyan Kenbaze Kusinye Shin Kenbaze Saisinye Shin Kenbaze Kozai na bhya Jamma shanta zwabhya Sayara Khanda wango Tadana wango Lue guzwa Samyue naimaze Tadu Tadu Adu. Bây giờ này, bây giờ nói vậy, chỉ rồi sẽ nhau gì ở đâu phải mà, sao thì nhau đâu nữa sao, bây giờ lưu đàn bộ, ở trong chú bị đó. Hiện nay khai gì nè? Tàn nói khai à? Tàn có miêu nè, mấy miêu. Sau đó bây giờ bố yên gan yên mới đại yên cổ, khổ lồng bi đó. À gà la nhà giang chén cả gà la mà, thế sao đâm mắt về sinh nhân lộ la gây ra hiện nay? Tàu yên miêu. Tao yên miêu chén cả gà la mà u zen lộ. Tập phải đặt lang anh đi vào. Chế độ sinh nhật ông già rồi phía ông già nói, cái đó nằm ở ông tôi ở đâu mà yên đàm nhà ấy. Ông chỉ biết là nay ở gia chủ phía đấy. Này ngài nói cái mà cái mà thằng nào sinh nhật kỷ niệm bị bà nể lệ đa thân áp yêu. Già rồi phía mà chỉ muốn sinh nhật chỉ mà sẽ ăn biểu lộ sẽ phía đấy. À chỗ đó mà tập bên ngoài gì cũng sao đến bây giờ. Hồ chá ná chá chí nhu chá yá áng sú rá Hồ chá bá dá má Tây á đó miá gu mô chá má ná chá mi Kho sí kô ngá A tí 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 lá sáng sáu tí lá thén tí sáng sáu bí dá má Tú rá gáng tí yá Ná chá bó yá Zén dô á khá ná chí gu sí zén thá tí á dvá dá chá Á lo mê Kho sí kô ngá ngá bá tí lá sáu tí chá yá áng lo Uzengam nyaga taim bhira khama durazin duragam bonduga lebe leo chi mo laiso puzo jaya a aham bandi tidharani na daha bensa dila dhamaya sami anoganga dawa dilan dita mi bandi dudiyambi Aham bandi Tidharani na daha Pinsa dilan Dhamaya sami Anoganga dawa Dilan dita Mi bandi Tadiyambi Aham bandi Tidharani na daha Pinsa dilan Dhamaya sami Anoganga dawa Dilan dita
မေဘန္ဒီအာလုံးမြမပြန်နဲ့လိုက်ဆုပူဇော်ရမြတ်စွာဘုရားအမှုထားသောတန်ဃာတော်များအရှင်ဘုရားတို့တပည့်တော်များဤကိုယ်တွင်ကိုယ်ပအိမ်တွင်အိမ်ပခြံတွင်ခြံပအလုဌာနအတွင်အပဝေအန္တရကင်းကြောင့်ယံဆွေရှင်းကြောင့်ကျမ်းမာကြောင့်ချမ်းသာကြောင့်လောယာစန္ဒပြေဝစေကြောင့်ကောင်းမြတ်သောတရဏဂုသုံးပါးနှင့်တကားအမြဲမပြတ်စောင့်ရှောက်အပ်သောငါးပါးသီလအခြင်းမြတ်ကိုတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်တောင်းခံကြပါ၏တပည့်တော်များအားတရဏဂုံသုံးပါးငါးပါးသီလရှင်းမြင်တော်မူပါအခြင်းဘုရားယမန်ဝဒမိဒံဝတိထနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာလူမင်းနမင်းဓမ္မမင်းတို့ဝစင်ကိုယောညံတော်တခေဘုံတော်ရှင်အားကြည်လင်မြတ်နုလက်စုံမိုး၍ရှ िख ိုးဥချကတော်ကြပါ၏အရှင်ဘုရားဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယပိဓမ္မံတရဏံကိစ္ဆာမိဒုတိယပိသံဃံတရဏံကိစ္ဆာမိတတိယပိဗုဒ္ဓံတရဏံကိစ္ဆာမိတတိယပိဓမ္မံတရဏံကိစ္ဆာမိတတိယပိသံဃံတရဏံကိစ္ဆာမိဘေးရန်ဖယ်ရှားကောင်းကျိုးများအောင်ဆင်းရဲပဲဖြောက်ချမ်းသာရအောင်စောင်းရှောက်ပေတဲ့မြင်းမြတ်လှစွာဖယားတရားသံဃာယရဏမြတ်ဆုံးသုံးပါးတို့အားလေးစားမပြတ်အသက်အရွယ်စေကမြတ်နုကိုးခွေကြပါ၏အရှင်ဘုရားဤမှန်သောသစ္စာစကားကြောင့်ဘုရားတပည့်တော်တို့နေ့စဉ်နေ့တိုင်းအချိန်တိုင်းအချိန်တိုင်းနေရာတိုင်းနေရာတိုင်းအလုံးတိုင်းအလုံးတိုင်းကိုယ်ဖြင့်ပြုသည်မြတ်နှုတ်ဖြင့်ပြောသည်မြတ်စိတ်ဖြင့်ကြံသမျှဘေးရန်ခတ်သိယောဂငိမ့်ကအရာရာဝဲကြံစီတိုင်းအောင်ဆောင်းတိုင်းမြောက်ကျင်တိုင်းပေါက်ကနိဗ္ဗာန်ချမ်းသာရရပါလို့ဤအရှင်ဘုရားတရဏဂမနံပရိဘုံနံဘာနာတိပါဒဝိရမဏိသိခဝရံသမာတိယာမိတမှုရှောင်ရှားကုသိုလ်များကြိုးစားခြင်းမ၏အဒိဏဒါနဝိရမဏိသိခဝရံသမာတိယာမိခိုးဝဲရှောင်ရှား
kudomya juza jemai kami du misa sara viramini dekha varandama diyami tu eya shamsya kudomya juza jemai mudha vada viramini dekha varandama diyami Lenya Shangsha Kudomya Yosa Jemai Turamiraya Mesa Bamada Chana Viramini Dekavarandama Diyami Muyese Shangsha Kudomya Yosa Jemai Lunam Jama Tadawa Chanda Javazi Lunabhyama Dodunga Chanda Bayazi Savaniye Yimale Se'e Chanda Javazi Goza Chaubhya Yoyoga Vigwa Kilo Javazi Sekilida Seyoga Vigwa Kilo Javazi Yona Nisa Yona Doka Yona Anada Kanda Pshibya Yona Kanda Ngaha Maho Ngaha Maho Nga Adha Maho Vadaga Idhano Bonya Bodhi Nyanada Pesayo Hodu Ima Bonya Bhaga Madha Pidu Asriya Dina Taba Dadana Pazema Abhamadina Dilantamba Dita Yenek Mya Buddha Dithauno Mugere Sauma Sure Tadana Do Nip Natham Ngaya Chosay Naku Lyudho Voha Goza Degre Thong Doya Shise Daku Daku Lazo Kwanaya Karine Nasa Chauye Lila Natham Sagugu Taujani ยังไงมีเนี่ยแต่หนูเขยตั้งงูมีเนี่ยไม่อิ่มอยู่ยังคุยเชิงกาลาดีก็อากาลาญาจันเชิงกาลาเดชะธรรมะเดวิเศษเจ็บบาปีละอาลงเดียหอดเดียนะกางจูพยาพยากางมูพยาพยามีพิชฌงสีบุญอันด้วยยังบอกว่าหอบหนูมีสุสมะกิเด ทีนั้นเราเรียนสมาธิก็ทนอบีดอ่ะเช่นเดินนายวันจริงค่ะอาเชียวบีดอ่ะตัวเราคงเดียวหัวใจน่าจะจริงอยู่ใจอ่อนสุดอ่ะทุเดียวมหัศจรรย์น่าจะมีมาเดียวบางสิ่งเพื่อต้องลงกับชุดทัศน์เป็นอยู่มีส่วนพยายามอ่ะโอ้ซาเปธรรมะสิ่งของวันนั้นมุขจุลบีดออกมาเดียวเราหัวใจน่าจะจริงอยู่ใจอ่อนสุดอ่ะ ยาชิลาจาเรอาลงโดเดียเช็คเห็นสิ่งของวิญญาณของตัวมีผ่านยี่กงมานะมะตอนนี้ยาสุดอันยูร์บังดูกาเลเวกุสิกงาเลอชิโมพยายามเห็นดีละธรรมดีเป็นยากงโออายุจุกีเดชิโคปุโซจายาอ๋อองค์นโมดีวิจิตรมิจยาโดดดาโดเซีย นัชชาชมาตบะดานังกรามิเสยเมงละโออันตรเกยันสวยชีวิตกองยิ่งสิงห์มิเชนาวเมงลาจิพิบาสิเดดีนัชชาจัมปะทบะเมลูกุญญีเมนายันปะเวยาพยามาเลมิสีบาเวตบะดานังกุณิเชมะเบียดดินทวบุญิงเดบุยบิวอิลูดาลัยย์
ဇေယတော်ပါရမီဆဟုံလနဲ့ဆုံးဖြင့်ချက်ကုန်မလွဲပွဲတိုင်းမရှောင်နှွေးတိုင်းမအောင်တော်မူတတ်သောဇေယံတရာတော်အောင်ရစီကံအောင်နီလနဲ့မိညာမလျက်တဲ့စံတေကနံကမဆာ၍မျောအောင်မရအောင်လဲလမ်းပြပေးသနာတော်မူတတ်သောဒီမထက်ရောင်လျံဥရှောင်းမြတ်မှာ အောင်လာဆွေဆွေလွတ်တလူလူအောင်တော်မူအရှင်မြတ်ဖရာမိမမမအောင်သိခင်အောင်ကြီးတင်၍အောင်မြင်ရန်မျောဖရာတပည့်တော်ဝိဇိတုံမချောင်ခပင်အခေါင်းနေ၍အောင်ကြီးကြီးအောင်ပါစေခြင်းအကျုံးငါနမောအောင်ခတိတကောကုံကောအမျိုးဆုံးမဆာ၍တန်တာရှိခိုးပါ၏အရှင်ဖရာ မေမမမအောင်သိခင်အောင်ကြီးတင်၍အောင်မြင်ရန်မျောဖရာတပည့်တော်အားဇေယမင်္ဂလံအောင်ရအထိတ်အောင်နမိတ်နှင့်အောင်ဖိတ်သိသွင်းအဝေကျေးအောင်ကြီးစင်ကမင်္ဂလာကိုကရသပြေနုငွေကယုတ်ဖြင့်ဇေယတုပုံမီရုတော်အားအဘုံဘုံအဘူးဤစေဖို့ကျူပီတော်မူပါ အောင်တော်မူအရှင်မြတ်ဖရာဖရာကဲချမ်းသာတယ်လို့ပဲထိုင်ပေါ့ကျုံကျုံထိုင်တတ်ကကျုံကျုံလေးထိုင်တယ်မလင်ချိန်တတ်ရင်လည်းပဲတယ်မလင်လေးချိန်ပြီးတော့အခုအချိန်အားဖြင့်၈နာရီ၄မိနစ်ကျော်သွားပါပြီ ခုချိန်ကစပြီးတော့ဥစဉ်တို့ရဲ့တညတာဓမ္မသဘင်ကြီးစတင်ပြီးပါခုချိန်ကစပြီးတော့ဓမ္မသဘင်ကြီးကိုစတင်လိုက်ပါပြီဒါကြောင့်တနေ့တခါမှာခက်တခဏကြုံတွေ့ရတဲ့အခက်အတန့်လေးတွေမြတ်စွာဘုရားရဲ့အဆုံးအမဩဝါဒဒေသနာတော်တွေ ဟောစီရတွေပြောစီရတွေအများကြီးတဲ့ကလက်လန်းမိသလောက်အချိန်တနာရီခန့်ဟောကြနာကြကြီးညိုကြရအောင်ဟုတ်လားအဲ့တော့တစ်ခက်တစ်ခါမှာလူရယ်လို့ဖြစ်လာတဲ့အချိန်မှာပကုန်းတစ်ဖက်ကြားကလည်းကောင်းထွက်လို့ လူရယ်လို့ဖြစ်လာတဲ့အချိန်ခါကာလသာသနာတော်ကြီးကလည်းပဲအထင်ရှားရှိနေတယ်မြတ်စွာဘုရားရဲ့အဆုံးအမတော်တိလရယ်တမာတိယယ်ပညာယယ်ဘယ်နှမျိုးပါလဲ၃မျိုးနော်အဲ့ဒီတိလသမာတိပညာဆိုတဲ့အဆုံးအမတွေကိုယနေ့ဦးဇင်းတော်တရာကောင်းတို့သာသနာ၂,၅၀၀ကျော်လာတဲ့သာသနာနောက်ပိုင်းကာလမှာ တဲ့တဲ့လီလာပြီးတော့သာသနာတော်ကြီးနဲ့မကြုံဘူးလားကြုံခွင့်ရတယ်ကံကောင်းထောက်မှန်းစွာဖြင့်သူတော်ကောင်းတို့လည်းပဲသိချာဖတ်ဖို့ပြီးသားမနုဿတ္တဘာဝဒုံလဘဒုံလဘတရား၅ပါးထဲမှာဦးစားပေးပြီးတော့ဟောထားတယ်လူတယောက်ဖြစ်ဖို့ရခဲရင်ပါတယ်တဲ့လူဖြစ်ဖို့ရပါဖြစ်တယ် ခရင်နေတဲ့နော်အခုလိုမျိုးလူဘဝရောက်လာဖို့ရကုသိုလ်အရှင်ဟောကုသိုလ်အထောက်အပံ့တရားတွေကြောင့်လူဖြစ်လာတယ်လို့ပြောရင်မှားပါမလားဒါကြောင့်သံသယအဆက်ဆက်မှာအခုလိုမျိုးသူဂတိဘဝတွေကိုခွန်အားရဖို့အတွက်အလိုအဆုံးဒီပါပါလေကုသိုလ်တရားဘာတရားလဲကုသိုလ်တရား ကုသိုလ်ဆိုတာချမ်းသာတယ်နော်အပြည့်ကင်းနေပစ္စုပန်မှာလည်းပဲအပြည့်ကင်းနေတန်တရာမှာလည်းပဲချမ်းသာတယ်အကုသိုလ်ဆိုတာပစ္စုပန်မှာလည်းပဲပူလောင်နေတန်တရာမှာလည်းပဲဆင်းရဲတဲ့တရားဖျားခွဲပြီးတော့ဟောထားတယ်ခွဲပြီးတော့မဟုတ်ဘူးလားဒါကြောင့်ဟောပြီးဥစဉ်တော်တရာကောင်းတို့ပစ္စုပန်မှာလူလာဖြစ်တယ် ဘာလို့လူလာဖြစ်တာလဲလို့မေးလို့ရှိရင်အကျဉ်းချုပ်အကျမ်းပြေကလေးတွေကအစပြောတတ်အောင်ကုသိုလ်လုပ်ဖို့လူဖြစ်တာပဲဘာလို့ဖို့လဲကုသိုလ်လုပ်ဖို့လူဖြစ်တာ
ลูกพี่ลายยาจริงดีเลยเว้ยกูดูจังลูกเปลี่ยนมามละมามาบุเนาะอะไรอาจจะก็กูดูดีกูดูกันนี่อาจจะเอาชาวบ้านนี่สิเกเรอดวนได้ยังไปสู้ประมาณนับไปเดือดลูกพี่เดอเอาเดล่ะอะไรลูกยาลูกเปลี่ยนเลยลูกพี่แต่ก็ว่าลูกมาลูกยังตั้งบ้องชาวชาวอยู่สิบ้าลูกสิ แต่เมาเช้าเช้าอยู่สิเด็กเก่งกันนะอาพี่ตัวเช่นจีไรลูกสิเอ็มดามยับยั้งได้ไหมลูกเช่นมาเลยไหมตัวโตแต่เช้าแต่เช้าผมบอกว่าดีมาเจริญเนี่ยเดี๋ยวเส้นตัวเนี่ยอันนี้สักสองตัวนี้สั่งบุญโลกาวจีไรบ้างเอาเดี๋ยวละอันที่เนี่ยเนี่ยบ้านเจ้าเนี่ยตัวนี้สั่งวิอันนี้ตัวนี้สั่งบุญโลกาดักคู่เด็กก็อุ้งเส้นตัวป่วยเส้นตัว ชาดูสูระแต่องค์เนี่ยจะเจนเนี่ยมาสู้สู้ซีซีนี่ละเนาะชาดาวมันจะบอกว่าพ้นทุเรศเลยสิอาการมองยีตัวเลยยันต์ละมาอยู่ตามมองมายีตัวนั้นเอาความยับยั้งได้อันนี้เนาะตามมองชาดาวอยู่ชีวิตเลยรู้เยี่ยวมีอะไรรู้เช่นนี้ก็เนี่ยอันนี้สะสมมาชีวิตแต่ละสันโลกาวจีไรชาดาวมันจะบอกได้มาชีวิตอันนี้อาจจะหาลู่เยี่ยต้องชาวทองเนี่ย มันก็ออมยาพิษได้เข้าใจละอันนั้นอย่างพี่ก็ลูกบ่าวอยากให้ได้จังกูอุปมาอุปมาอย่างนี้นะเข้าใจได้หรือไม่ยังยิ่งสิบะไม่สิบุละสิเดนะพอมีอย่างนี้ยามวยอยากให้ยินได้สุดเด็ดตรงละบ้านเดียร์ได้ก็นับไปที่ลูกบ่าวอยากให้ได้ไปเข้าใจละ อะไรดูเนี่ยเจมี่เอาตะลุงโยมแต่ดาดันไปดีดาดาเดียเนี่ยพิสุโบแค่ยินเลยพยาดียาตั้งอาบอมายงจิมุสุเลยดาดาเดียอันนี้ดาดาเดียเนี่ยพิสุโบยาลอยลาแค่ยินเดล่ะเจเนเดียน่ะยาวชินเดียเลยมีฟันยี่กงมองน้ำมันดีอารมณ์มาเจ้าพ่อยังแค่ยินเลยสุดเลยดาดาเดียดีกงสีกงอ่ะไม่ใช่กูละสีบาร์ดีเจเนอากาลันยาจันเชิงอากาล่ะ ธรรมะจะเป็นสิ่งจิ้มไปเลยได้ขาดจ้าโรตระเดียสิโกสิโกงานเนี่ยฮัลโหลเวลานั้นเนี่ยก็นี่วิ่งได้คุณรู้ธรรมะจะเป็นสิ่งจิ้มไปเนี่ยเนี่ยก็ตัวเราคนที่อยากได้น่าจะไม่กู้ตัวที่อยากได้สื่อสารไม่สุดเลยสื่อเดินหน้าสั่นหน้าเรื่องเนี่ยยาวสีลายจ้าเลยตระเดียสิพิสูจน์ลายจ้าละฮัลโหลมาจุ่มมามีบุรีมาจุ่มจงบุรี อภิเษกเนี่ยเด็กเนี่ยตุ้ยจงเนี่ยเด็กตาดานาจงกันลาเด็กเช่นเข้าใจเนาะนั่นก็ตรงละวันเดียร์เนี่ยมาพยายามพิพูยังเข้ายินเนี่ยเด็กพยายามพิพูเข้ายินเนี่ยพยายามพิพูเข้ายินเนี่ยพยายามจะสูบพิพูอุจนาตัวเราเนาะจริงอยู่อาจจะมีคนเลี้ยงสายเด็กก็ได้มาพยายามสิตาดานาดอจีเข้าใจละตาดานาอาศรมมาเด็กพิจารณาบัวอันด้วย มายิ้มมาด้วยนายเอาบารมีกุตุบารมีดีพิสิกายะเนาะนับไปดิสิ่งที่อาภิเจจันสีบีดาบารมีดีพิสิกายะดูดิยาวสิกามียาสุริตองบีดาบารมีดีพิกายะตัดดิยากายกามียาวสิกามียาปังสุบีดามาบารมีดีพิเลยาดาตุลาโกลอันนั้นเราไม่ยิ้มมาด้วยนายเอาบารมีดีพิจิบีดามา ที่สามลีบาโกตีคนยากงงงสิ่งที่เปลี่ยนไปส่วนสิ่งที่เดินไปได้ดีเสียอากุลมิโอที่สามลีบาเดียวกูตีมียาบาลูอีทวีนิวได้ช่วยยานอจิกูยานยาบาลูอีลูยานยาววงสุมาดาวเยเวเนสิ่งที่มาอาจารย์สีอาพีชินเนเดอาเชิงกาลาดีสิ่งที่เดินไปได้ดีเสียคนนั้นดีเสียกับบาดเดินจาเร่ สิ่งที่อาภิเจนซีนี่ได้บอกจาเร่คนเดินเชนเน่กับว่าเดินจาเร่อันนั้นเป็นเยี่ยงวัวสมญาเจ้าชาลัยบีสุดท้องเนี่ยบอกเนาะแต่สัตย์เดียร์เลยที่มียาบาลูอีสุดท้องมีแต่เป็นยูได้ช่วยยานอจิโกเลเวยายาบาลูอีอันนั้นสุดท้องเนี่ยเชิงขากาลากาลี นวัดดิเชียวาสกันกูติจีเน่กบาดเดินจาริเดสุดท้องนากาบลาจาริ
ကိုယ်တိုင်ခြင်းနဲ့ကဘာတသိ Now some part of me, Peter Galaga, beloved. Living in a Gavada danger, that a guy allo bongila. Adin Chibong Nasene, Gavabong Balaja. Don't think Jarevia. At the Lau Chanyoma Dali, this are Liba Diago, Timmy Wayara. Hotela. I did not do good and beat on it. The Yantama did not only go, that a word we go. The Yadi Hudoji, a mere city, that we get at what. Yeni Adia Soma, then okay, Sisaka, Tangado, Ashindum Yeti. Tending social lagate at Soma, Riama Piopia Bavena, Yeni. Nessa Viaya, Soma, then go Jana Guayade, Madame Guayade. Hotela? This are Timmy Job. Boni Bigia de Yadri. Maggie Shiva, a chingong de Yadri. Gozi, Gozi, Chinon Yada, a daughter, John, like Tadana, now my Kala, Chippe Melo, Yeni, Chindi. ဖယားပရိနိဗ္ဗာန်ပြုသည့်နောက်ပိုင်းမှာစပြီးတော့ယနေ့အချိန်ထိဒုယပန္နနာတော်ကြီးမှာအရိယသူတော်ကောင်းတွေမစိတ်သုံးသေးဘူးတဲ့။ဘာမစိတ်သုံးလို့။အရိယသူတော်ကောင်းကြီးတွေဘသူအဆုံးမှဂျာနာခွင့်ရလို့ဖယားရှင်ရဲ့အဆုံးမှဂျာနာခွင့်ရလို့ဒါကြောင့်ဖယားပရိနိဗ္ဗာန်ပြုသွားပြီမဲ့အာမငယ်နဲ့။ဟုတ်တယ်လား။ ဟုတ်တယ်လားအဲ့ဒါဘုရားရဲ့အဆုံးအမတွေကိုသူတော်ကောင်းတို့ရဲ့လက်လမ်းမိတယ်လို့စုဆောင်းရမယ်မို့လားစာဟုတ်စာပေတွေဖတ်ရှုလေးလားပါတရားနာမတွေကိုများများနာပါနံပါတ်1သူတော်ကောင်းတရားကိုကြိုးစားတယ်ဆိုတဲ့နေရာမှာတရားနာမှုကစရနာမှုကျင့်မှုတို့နှစ်ခုပြည့်မှတရားရတယ်တရားနာတော့ကုသနာမှာဘ ยาลาเด้ဟုတ်တယ်เนาะဒါကြောင့်အာမငယ်နဲ့သာသနာတော်ကြီးရှိနေတဲ့အဆုံးအမတွေရှိနေသေးတယ်ဟုတ်တယ်လားနောက်ဆုံးအချုပ်အပြည့်ပြောရလို့ရှိရင်တတ္တမသဝနာအဋ္ဌိဒုံလဘံတဲ့သူတော်ကောင်းတရားကိုကြားနာရဖို့ရာကအလွန်အမင်းခဲရင်းနေဘုရားဟောပြီးတဲ့သူတော်ကောင်းတရားတွေဟုတ်တယ်လားချမ်းသာကြောင့်တရားတွေနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတရားတွေ วิปัสสนาเตยาฤทธิ์ดีเตยาฤทธิ์จ้านายาโบก็ลุบวะยันโบยาแท้ละแค่ยินเนี่ยเดตระหันเตยาปิสุนโบยาแท้ตุรากองเตยาโบจ้านายาโบก็ปูพี่တော့แค่ยินเนี่ยยินนี่อุสนุอมีบาญีกอมังนามะฤทธิ์ตุรากองเตยาฤทธิ์จ้านากวนยะนี่เดวันตะเสียมากองมุล่ะวันตะเสียกองไล่ตาเอาล่ะ အဲ့ဒါလူဘဝရနေတဲ့အခက်အတန့်လေးမှာကုသိုလ်ကံတွေကအလှည့်ပေးထားတဲ့အတွက်အခုလိုမျိုးသာသနာနောက်ပိုင်းကာလမှာရခြင်းနေဆိုတဲ့ဒေါ်လာဘတွေကနေမနုဿတ္တဘာဝဒေါ်လာဘလူဘဝကိုရလာတယ်ဟုတ်တယ်လားဘာနဲ့အလားတရာတူလဲဆိုတော့အပန်းဖြစ်နေတယ်လို့ပဲတဲ့လူဘဝရလာတယ်ဘာနဲ့တူလဲ ခยีပန်းလို့အပန်းဖြစ်နေတဲ့သဘောလေးဟုတ်သလားအဲ့ဒါဒီကုသိုလ်ကောင်းမှုရဲ့အတိတ်ကပါလာခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အရှင်အဝါတွေကိုဆက်လက်ပြီးတော့ချိန်မထားနိုင်ဘူးဆိုရင်ဖြစ်နော်အတိတ်ကကုသိုလ်ကောင်းမှုကြောင့်လူဖြစ်တယ်လေအဲ့တော့အတိတ်ကပါလာခဲ့တဲ့ကုသိုလ်ကောင်းမှုမျိုးပစ္စုပန်လုံအားနဲ့ပြန်လဲပြီးတော့ချိန်မထားနိုင်ရင်ဖြစ် ဖယားကပမတ္တသနာမစတ္တာရောအပါယသကကိဟသတိသာငါးပြန်အာယုံကာမဂုဏ်တွေထဲမှာအိမ်မောကြပြီတော့ဘဝတစ်ခုနေကုန်အောက်ရလို့ရှိရင်ဖြင့်ငရဲတရိစ္ဆာန်ပိဋ္ဌာအတုရကေမကောင်းတဲ့နေရာ၄မျိုးဘယ်နှမျိုးလဲဘာတွေတဲ့လဲငရဲတရိစ္ဆာန်ပိဋ္ဌာအတုရကေ အဲ့ဒီမကောင်းတဲ့နေရာ၄မျိုးဟာကိုယ့်အတွက်ကိုယ်ပိုင်အိမ်နဲ့တူသွားမယ်။
ကိုယ်ပိုင်အိမ်ဆိုတာအကြာကြီးနေလို့ရတဲ့သဘောဟုတ်တယ်လားကိုယ်ပိုင်အိမ်ဆိုတာအကြာကြီးနေလို့ရတယ်ငါသားနဲ့အိမ်ဆိုတော့သူတော်ကောင်းတို့ရင်တန်ဖိုးကြည်လို့ရှိရင်မဆင်းရဘူးလားဆင်းရတယ်တဲ့ဒါကြောင့်အခုရလာတဲ့ဘဝဟာခဏအပန်းဖြေနေတဲ့နေရာလေးနဲ့တူတယ်ဟုတ်တယ်လားအဲ့ဒီလူတွေအလုံးဟာကာမဂုဏ်အာယုံစိတ်တွေနဲ့မိမြောပြီးတော့ပျော်စရာဝသာကြံတွေးပြီးတော့အပျော်ထဲမှာစိတ်ဆိုင်ပြီးတော့နေကြမယ်ဆိုရင်ဖြင့်အပယ်လေးပါးကစောင့်ကြည့်နေမယ်တဲ့။ဘာလေးပါးကရောက်ချင်သလားမရောက်ချင်ဘူးဟုတ်တယ်လားအဲ့တော့မရောက်ချင်ရင်ဖြင့်အတိတ်ကပါလာတဲ့ကုသိုလ်တရားကိုသစ္ဆုတ်ပံလောက်အားနဲ့ပြန်ပြီးတော့ဖြစ်ဆွဲဖို့မလိုဘူးလားလိုတယ်ဟုတ်တယ်လားအဲ့ဒီတော့လူဘဝလူလောကမှာအသက်အရွယ်တွေရလာပြီရက်ကာလနှစ်တွေလတွေများများပြီးတော့ကြာညောင်းလာပြီဆိုရင်အလွန်လိုအိုလာတာပဲဟုတ်တယ်လားအဲ့ဒီတော့အိုလာတယ်ဆိုတော့အကောင်းကြီးကြပြောက်ကုန်တယ်ဘာတွေကြပြောက်သွားတာလဲမကောင်းတာတွေကြီးပဲကြံတော့တယ်အိုလာလို့ရှိရင်မကောင်းတော့ဘူးကောင်းသေးရလားငငယ်တုန်းကနတ်မောင်ကြောက်ရှင်းနေတဲ့ဆံကေသားတွေအသက်ကြီးလာတာဖြူဖွင်းလာတယ်ဟုတ်တယ်လားနတ်မောင်ကြောက်ရှင်းနေတဲ့အကောင်ဆံကေသားတွေဘာဖြစ်သွားလဲပျောက်သွားတယ်ဒီကစလာတာနော်အနာတရရည်ကြီးလာတာနဲ့အမျှကံတရားရဲ့ပြုလုပ်မှုကလည်းပဲပါလာသေးတယ်ဆိုတော့ခန္ဓာရထားနေတော့ဇာတိပြင်ဇရာဇရာပြီးတော့ဗျာတိ96ပြယောဂဝေဒနာတွေနှိမ့်ဆက်တယ်ဒါကြောင့်သောသောကမေတ္တာပို့လိုက်တယ်96ပြယုတ်ယောဂဝိကာကွင်းလွတ်ကြပါစေလူဘဝတစ်ခုရောက်လာပြီးတော့အသက်91ရာရှိနေပြီးတော့ကျန်းမာရေးမကောင်းရင်လည်းဘာမှလုပ်မရတော့ဘူးဟုတ်တယ်လားအញ្ញောင်ကျန်းမာရေးလည်းကောင်းဖို့လိုသေးတယ်နော်အခုတော့ပြင်အသက်ရှိလို့ကျန်းမာတယ်ကုသိုလ်တရားလုပ်တဲ့နေရာမှာရှင်းတန်းကနေမမမမပြုလုပ်ခွင့်ရတယ်ဆိုတာကံတရားကကိုယ့်ကိုမျက်နှာသာပေးထားတာဘာကမျက်နှာသာပေးထားတယ်လူတယောက်အသက်တရားရှိဖို့ဆိုတာလွယ်လာခက်လာခက်နေပြီအဲ့ဒီထက်ကမှအသက်50 80ရောက်နေပြီဆိုတော့အော်ကံတရားကကုသိုလ်ပြုဖို့အတွက်ကိုယ့်ဘဝမှာယက်တည်နေတာပဲသဘောပေါက်ပြရမယ်ရရှိထားတဲ့အချိန်ဒီမှာကုသိုလ်တရားနဲ့ပျော်မွေ့နိုင်အောင်ကြိုးစားပေးရမယ်မမေ့နဲ့ဟုတ်တယ်လားအဲ့တော့96ပြယောဂဝေဒနာတွေနှိမ့်ဆက်တယ်ယောဂရဲ့အနာတွေကလည်းဆွဲလာပြီဆွဲလာတော့ငငယ်တုန်းကနည်းနည်းဆိုင်ဆိုင်စားတော့ခဲ့တဲ့အစားအသောက်တွေကိုကြိုက်တဲ့အစားအစာတွေယောဂဗျာတွေရှိလာပြီဆိုလို့ရှိရင်မရှောင်ရဘူးလားအသွေးတုံးရှိတဲ့လူကစီကိုရှောင်ရတယ်ဝက်သားရှောင်ရတယ်စားလို့မဖြစ်တော့ဟုတ်တယ်လားစီချိုတွေရှိတဲ့ပုဂ္ဂိုလ်ကအချိုတွေရှောင်ရတယ်လေးပါးနာတို့ရှိရင်ဖြင့်တွင်အောင်သားတွေကိုရှောင်ရှားရတယ်ရှောင်လာရတယ်အစားအသောက်တွေစင်ကြင်လာရပြီထင်းတိုင်းစားလို့မဖြစ်တော့ဘူးဟုတ်တယ်လားခန္ဓာကိုယ်ကကိုယ့်အလိုမလိုက်ဘူးလေလိုက်သလားမလိုက်ဘူးမလိုက်တဲ့အခါကျတော့ခန္ဓာကိုယ်ခိုင်းဖို့အတွက်ကိုယ်နဲ့တင်းမြတ်တဲ့စိဝတ်ဓာတ်စားတွေကိုမှီဝဲရတဲ့အစာအာဟာရတွေကိုပြည့်စုံမှန်းပြီးတော့ကျင်းချက်ပြုံးပြီးတော့ကျင်းမွေးရပြန်တယ်ဟုတ်တယ်လားမတည့်တော့ဘူးအစားအသောက်တွေကိစ္စမရှိဘူးရတယ်ခဏရလာတဲ့ဘဝမှာဖြစ်တယ်လို့စားလို့ရနိုင်သေးတယ်ဟုတ်တယ်လားတိုးတော့ဖြစ်တယ်လို့နေသွားလို့မဖြစ်ဘူးဟုတ်တယ်လားတခဏရလာတဲ့ဘဝလေးမှာတွတ်ကြည့်နေခြင်းတယ်လို့နေလို့ရတယ်မရဘူးလားရတယ်ကိုယ့်ရဝါသနာစရိုက်အားလျော်စွာတိုးတော့နေခြင်းတလောက်နေခွင့်မရှိဘူးအကန့်အသတ်ရှိတယ်ဟုတ်တယ်လားဒီနောက်ပိုင်းကာလမှာလူတယောက်အသက်ရှိတယ်အများရှိရင်နှစ်တရာပဲရှိလိမ့်မယ်
တရားနှစ်ဆယ်တို့တရားသုံးဆယ်တို့အသက်ရှင်လို့ရသလားဒါပြောတာနေခြင်းတလောင်းနေလို့မရဘူးနေခြင်းတလို့တော့နေလို့ရတယ်ဟုတ်တယ်လားအဲ့တော့နေခြင်းတလောင်းနေလို့မရတဲ့အနေအထားမှာတူတော်ကောင်းတို့မေယောပေါ်တံပြီးတော့ငါးပြအာယုံကာမဂုဏ်တွေနဲ့တာယီသမီးစီပွားရေးလူမှုရေး နိုင်ငံကြီးတွေနဲ့ဘဝတခုအချိန်ကုန်သွားလို့ဖြစ်ပါမလားမဖြစ်ဘူးဟုတ်တယ်လားအဲ့ဒါပစ္စုပန်မှာလူဘဝရလာပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်ခွင့်ရတယ်ဆိုတာအတိတ်ကံကြောင့်ဘာကံကြောင့်အကုသိုလ်ကြောင့်လားကုသိုလ်ကံကြောင့်လားအေးအဲ့ဒီပါလာတဲ့အတိတ်ကပါလာခဲ့တဲ့ကုသိုလ်ကိုပစ္စုပန်မှာထပ်ဆင်းပြီးတော့ကုသိုလ်တရားပြုလုပ်ပြီးတော့ လက်ရှိဘဝလေးဒီထက်မကနိုင်ကြမသွားအောင်စောင့်ရှောက်ဖို့မသိဘူးလားဟာသိတာပေါ့ဗျာအများကြီးသိတယ်ဟုတ်တယ်လားဒါကြောင့်မြတ်ဗုဒ္ဓကြီးသာသနာတော်ကြီးကလည်းပဲနေလို့လလို့ထွန်းတောက်နေတဲ့အခြေဟုတ်တယ်လားကုမာလည်းပဲရရှိထားတာကခန္ဓာ၅ပါးလည်းပြည့်စုံတယ်အမတ္တမကဲရင်နေဆိုတဲ့ ရခိုင်လာစွာသောဒုံလဘတရားတွေနဲ့လည်းပဲတော်တော်လေးပြည့်စုံနေတယ်။ဒါဖြင့်ရခိုင်တဲ့လူဘဝကိုလည်းရတရားတရားလည်းရှိသာသနာတော်နဲ့လည်းကျိုးဟုတ်တယ်လား။သစ္စာတရားတွေကိုလည်းပဲနာကြရကုသိုလ်ကောင်းမှုမျိုးစုံကိုလည်းပဲပြုလုပ်ခွင့်ရနေတယ်။ဒါတော့အခွင့်အခါကောင်းတဲ့အချိန်ကာလကမှမျက်ွယ်ပြုပြီးတော့ဒုမြာကံမကောင်းမှုလို့ညင်အောင်မှာလား။ ကံမကောင်းမှုလို့ညင်းစရာလို့သေးလားဒါကြောင့်မှတ်ထားပါနော်လူဖြစ်နေခြင်းကိုကဘာကောင်းနေပြီကံကောင်းနေပြီသာသနာနဲ့တွင်းနေရခြင်းကိုကကံကောင်းနေတယ်သရတရားနဲ့ပြည့်စုံနေခြင်းကိုကသူတော်ကောင်းတရားတွေကြားနာနေရခြင်းကိုကကံကောင်းနေကံကောင်းလို့ဟုတ်တယ်လား အဲ့ဒါဒါဘာကံကောင်းတာလဲလို့မေးရင်အတိတ်ကံကောင်းတာဘာကံကောင်းတာလဲအဲ့တော့အတိတ်ကပန်လာခဲ့တဲ့ကောင်းကံတွေကိုပစ္စုပန်မှာကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့ဝင်ကူဖို့မသိဘူးလားသိတယ်နော်အတိတ်ကောင်းလို့ပစ္စုပန်ကောင်းတာဖရာကဟောတယ်အနာဂတံဘယံဒိတ်တော်အနာဂတ်ဘေးကိုကြည့်ဘာဘေးကို ဟာဒါပြအနာဂတ်ကြည့်ပါဆိုတော့အနာဂတ်ဆိုတာမဖြစ်သေးဘူးမနှက်ဖန်ဖြစ်လာမဲ့ကိစ္စဒီနေ့ကြူပြီးတော့ကြည့်လို့မြင်သလားမမြင်ဘူးဟုတ်တယ်လားအနေဆုံးပြောလိုက်မြင်မနှက်ဖန်ဘာရင်နဲ့စားရမယ်ဆိုတော့အခုညနေမသိသေးပါဘူးဗျာဟုတ်တယ်လားနှက်ဖန်မိုးလင်းလို့ဈေးသွားပြီးမှဘာရင်နဲ့စားရမယ်ဆိုတာအဖြစ်ပေါ်မှာမဟုတ်လားဒါကြောင့်အနာဂတ်ကိုကြူပြီးတော့ကြည့်လို့ရတယ်လား အင်းဒါကြောင့်အနာဂတ်ဘေးကိုကြည့်ဆိုတာပစ္စုပန်ကောင်းအောင်နေပစ္စုပန်မှာကောင်းအောင်နေရမယ်ဘယ်သူအဆုံးမနဲ့လဲမေးရင်ဖယားအဆုံးမနဲ့ဘယ်သူအဆုံးမနဲ့အတိတ်ကောင်းလို့ပစ္စုပန်ကောင်းတာဟုတ်တယ်လားသက်စိတ်ပစ္စုပန်ကောင်းပါမှာဘာကောင်းမယ်အနာဂတ်ကောင်းမယ်ရှင်းတယ်မလား ဒါပြအနာဂတ်မကောင်းညင်ဘူးလားတယောက်ရှိလာကြတဲ့ပရိသတ်တထောင်ကျော်လောက်ရှိပါပါနော်အကောင်လုံးကအကောင်းကြိုက်တာကြီးပဲဦးစင်းလဲအဲ့လိုပါပဲအကောင်းကြိုက်တယ်ဟုတ်တယ်မလားစားတဲ့ဆိုရင်လည်းပဲကောင်းတာလေးမှာစားခြင်းတယ်ဟုတ်တယ်လားဝတ်တဲ့ဆိုရင်လည်းပဲကောင်းတာလေးမှာဝတ်ခြင်းတယ်ရတဲ့ဆိုရင်လည်းပဲကောင်းတာလေးတွေမှာလိုခြင်းတာ ဟုတ်တယ်မလားဒါပြဒုပရိသတ်တွေဘာကြိုက်လဲအကောင်းကြိုက်တာဟုတ်တယ်လားဘာကြိုက်တယ်အကောင်းကြိုက်တယ်ထွန်းနှင်းတို့ဆိုအစာအသောက်တွေအနေအထိုင်တွေရုံဝတ္ထုပစ္စည်းတွေအပေါ်မှာအကောင်းကြိုက်တယ်လို့ဟုတ်တယ်လားဦးဇင်းတို့တရားကောင်းတို့မြတ်ဗုဒ္ဓဤသာသနာတော်အတွင်းထဲမှာမိခိုခွင့်ရနေတဲ့ဟုတ်တယ်လားပုဂ္ဂိုလ်တွေမို့လို့ မြတ်စွာဘုရားဟောပေးထားတဲ့ဆောင်ရမယ့်တရားကိုလည်းပဲရှောင်ရမှာလားကြိုက်ရမှာ
ကျိုက်ကိုကျိုက်ရမှာပဲဟုတ်တယ်လားကောင်းမှုတရားဆိုရင်ဘာဖြစ်ရမလဲကျိုက်ရမယ်စောစောကပြောလိုက်တယ်နော်ယောဂဗျာတွေရှိလို့ရှောင်လိုက်ရတဲ့အစားအသောက်တွေရှိတယ်ဟုတ်တယ်မလားကိုယ်နဲ့မတဲလို့စောင်းတောင်းနေကြအစားအသောက်တွေရှောင်ကျင်လိုက်ရတာမျိုးတွေမရှိဘူးလားရှိတယ်အစားအသောက်နဲ့မတဲတာကပြဿနာမရှိဘူးဟုတ်တယ်လားအဲ့တော့တခဏရလာတဲ့ဘဝမှာကုသိုလ်နဲ့မတည့်ရင်ဘာရှိလဲပြဿနာရှိနိုင်တယ်ဘာရှိနိုင်လဲဒါကြောင့်ကိုကအပြောအဆိုမကောင်းတော့ကိုရဲ့စိတ်နဲ့စိတ်ထားတွေမကောင်းတော့ဟုတ်တယ်လားကိုရဲ့အတွင်းစိတ်ဓာတ်တွေပုံနေလို့ပုံဝန်းကျင်နဲ့မတည့်ရင်ထားလိုက်ဩရသေးတယ်ဟုတ်တယ်မလားအဲ့တော့တရားနဲ့တော့ဘာဖြစ်ဖို့လိုတယ်တဲဖို့လိုတယ်ဘာနဲ့တဲဖို့လိုတယ်တရားနဲ့တဲဖို့လိုတယ်ဟုတ်တယ်လားအလုံးကလေးငယ်နားလည်အောင်ပြောရင်ကုသိုလ်တရားနဲ့တဲ့အောင်နေရမယ်ဘာနဲ့နေရမယ်ကုသိုလ်တရားနဲ့တဲ့အောင်နေရမယ်ဟုတ်လားဘုရားကဟောတယ်သဗ္ဗပပသာအခရဏကုသလသုဘသမ္ပတသစိတ်တော်ပရိယောဓဗနာဣတံဗုဒ္ဓနာသာသနာသဗ္ဗဘဘသအခရဏမကောင်းမှုမပြုတ်နဲ့အပြစ်ဖြစ်မှဆိုးလို့တားခဲ့တာဟုတ်တယ်လားအကုသိုလ်မှန်သမျှမပြုတ်နဲ့တဲ့အကုသိုလ်ပြုတ်ရင်ဆင်းရဲမှဆိုးရင်နဲ့အထွက်တာကြောင့်ဆင်းရဲတော့ခွာရောက်မှကိုဆိုးရင်နဲ့အထွက်တာကြောင့်မြတ်စွာဘုရားကမပြုတ်ချနဲ့ဆုံးမတယ်ကုသလသုဘသမ္ပါဒကုသိုလ်တရားရမယ့်အနေအားဆိုရင်ရှိတန်းကနေမမမမပြုတ်ပါနောက်တစ်ဆင့်သစိတ်တပရိယောဓဗနံကိုယ့်ရဲ့စိတ်ကိုဖြူဖွေးတန်းရှင်းအောင်ထားပါအဲ့ဒါဘုရားအစဉ်ဆုံးမှာခဲ့တဲ့ဩဝါဒဘုရားတဆူတည်းမှာခဲ့တာမဟုတ်ဘူးဂင်္ဂဝါလူသင်းစုမှာကပွင့်ညတဲ့ဘုရားရှင်တွေမှာခဲ့တာမကောင်းမှုသမျှရှောင်းပါကောင်းမှုမှန်သမျှဆောင်းပါကိုယ့်ရဲ့စိတ်ကိုဘယ်လိုထားရမလဲဖြူဖွေးတန်းရှင်းအောင်ထားပါတဲ့ဟုတ်တယ်လားအဲ့တော့စိတ်ကလေးဖြူဖွေးတန်းရှင်းဖို့ဆိုတာဒီအတိုင်းလွတ်ထားလို့ဒီစိတ်ဖြူပါမလားအနိုင်ဆုံးကတော့ဂုဏ်တော်တွေပွားနေရမယ်ဟုတ်တယ်လားပရိပတ်ထန်တွေရွတ်ဖတ်ပူဇော်ပြီးတော့နေရမယ်တရဏဂုံတွေစောင့်တည်ပြီးတော့နေရမယ်ဩတတဝါတွေကျမ်းမှချမ်းသာကြပါစေလောရဆန္ဒပြုဝကြပါစေစိတ်ကလေးညွတ်ပြီးတော့32ပုံကိုနော်အထက်ဘဝအောက်ဝိစေနန္ဒစัจ java လာမိုင်းချပြီးတော့မှမေတ္တာဓာတ်ကြီးစီးပြန်းနေလို့ရှိရင်စိတ်ကပူသလားအေးသလားအေးတယ်စိတ်ကလေးဖြူဖွေးတန်းရှင်းနေတယ်ကုသိုလ်ရှိလို့ဘာရှိလို့လဲဒါကြောင့်ကုသိုလ်ရှိမှစိတ်ကဖြူဖွေးတာရှင်းတယ်မလားအဲ့တော့တကဘာလုံးမှရှိတဲ့တမ္မာ6000ညော်တဲ့ကဦးဇင်းတို့သူရကောင်းတို့ပြိဿအပအဝင်ဟုတ်တယ်လားအဲ့ဒီတမ္မာ6000ညော်လုံးဟာကံကောင်းသလားလို့မေးရင်မကောင်းပါဘူးအတိတ်ကံကြောင့်တော့ပိစုပန်လူဘဝရလာတယ်လူသားလုံးရဲ့ဥယင်ကိင္ကနံအဖြစ်တွက်ချက်ကြည့်ရင်တမ္မာ6000ညော်ဟုတ်တယ်လားဒါဖြင့်ဒီလူတိုင်းဟာကံကောင်းသလားလို့မေးရင်ကံမကောင်းပါဘူးဒါဖြင့်လို့လေသာသနာနဲ့ဝေးလို့ဘာနဲ့ဝေးလို့အဆုံးမတွေကျမ်းနာခွင့်မရဘူးသုက္ကံနဲ့သူဖြစ်လာတာကုက္ကံနဲ့ကိုပဲယနေ့ဥစဉ်တော်သူရကောင်းတို့ကမြတ်ဗုဒ္ဓရဲ့အဆုံးအမအောက်မှာဒီတရားတွေကမကောင်းမှုဣတရားတွေကရှောင်ရမယ်ဒီတရားတွေကကောင်းတယ်ဒီတရားဆောင်ရမယ်လို့ပြီးတော့အဆုံးမအောက်ဝါဒအောက်မှာနေတိုင်ခွင့်ရတယ်ကိုရဲကိုတာအတွက်ဟုတ်တယ်လားဆောင်တဲ့နာကိုဆောင်ရမယ်ဆောင်တဲ့နာကိုရှောင်လိုက်မယ်ဆိုရင်ချမ်းသာဒုက္ခမရနိုင်ဘူးလားကံမကောင်းဘူးလားကံကောင်းနေဘုရားရှင်ရဲ့သာသနာနဲ့တွေ့လို့ဘာနဲ့တွေ့လို့သာသနာနဲ့တွေ့လို့သာသနာတော်အတွင်းထဲမှာဒါနကောင်းမှုတွေလည်းပြုကြတယ်ကြည်သာအာရပွားရဓမ္မသဘင်မှာလှူဒန်းလိုက်ကြတာဟုတ်တယ်လားကျွေးနေစားကထုံနှုတ်ပြီးတော့လှူဒန်းကြတဲ့ဒါနကုသိုလ်တွေတရားနာရင်းနဲ့ဒါနကုသိုလ်တွေမရဘူးလားအင်္ဂါ၅ပါးအင်္ဂါ၅မျိုးနဲ့ပြည့်စုံတဲ့သ
Tila dia ni sosial punya ada. Tila guru dia lewat di sonya biasa. Tama tawa nak guru dia. Tergakon dia di china punya ada. Tiada apa mana nak kabir. Sounde nadi gua sah. Yude nadi gua yumade nadi gua ma kabir. Piyaya semua ni. Piyaya semua awa dah awa. Cici lili tengah sisi ni guru dia ni. Tiada punya ni deh. Bodha bada wini mulu bang. Babada win mulu. Tachamada wini ma, tachamada lima adalum yo. Dana dila damada bhavana sura kudu kaumuri bisu on lupai kwen sila. Yaya, kambi chalo, luya ma dedek dek. Luya ma keda kana lula keda kaitan lima bo. Tadana ne chongbe bida kudu deyane. Piyomwe wain yane da guga. Tura kao no ye. Kaan kao ne. Ta kao ne. Hote no. Kaan kao ne. Da jau. Sozo ka piyo lai baare. Lubo wa yala de suta ha. Kudu jau lupje da. Ata kudu ka taupa pilai lo. Lupje la ya de kanama labe. Bhaadwi sale lo yam. Kudu ri sale choza lo ka yam e. Hote mala. Ada biola ibadi, yoga biasi lo, asal dah dene metaya lo, tiada nama mesibu, tiada nene awni be, ada la, ada ada ayu ada cila bi, ada ayu ada cila lo, karena ni kan nasi de, biola bi sebenarnya si pula me, nyalong si, mula me, nari si, tang la me, acho ni matan lobo. Ah ini cina lari, dah kena ya doka, betul mac jalan lo meyabu. Masa cawasai lau suri dah sah tu ya lari, kena ya ni saja, hodalah. Akau ni kongla naku, ala jano ada ayuh ni cila nane amya, kuda nama bahwe jano le, asuri bah jano le, hodalah. Tunglo meyarabu, lelaga nama mawisan abu. Kadalah, baru mialalu, asuri asuri mialalu, no? Hello, kena goji ga, omel labi, kadalah, ada kena goji ga macam je ni bazi, tu lanjut tu tua mabe, kadalah, kena goji ga macam je ni bazi, bama biasa nama sibu. Yoma gaunlo biyata nama shibu de Se gaunbo lo de Hadala Dajam Bhashibu lo de Se gaun shibu lo de Shene mala Yoma lalo abe yao dala Ma yao babu Abe yao dwara bama lalo Bama gaunlo le Se ma gaunlo abe yao dala Shene mala Tapi betul na, tete, metete, cahal, panah tete bolode, tehan tete bolode. Kuda nama badakuma magamu ya tete cahal, tungsoi luma meyabe. Hoda la, mula gede koga pibiye, piamabe. Hoda la, mubiye, timabe, pobiye, piamabe. Talu ya dala. Ah, belau kau ni siwa dasar ini kusama. Pasang silo nengahnya dua ku, ya dah lah. Nau sounoi di kana ni selo, ti dua ya lagi we. Ho dah lah. Aja yukana makau na piada na mesibu. Adika tera kau ni adui si kau sibu lode. Ah sibu lo. Si kau sibu lode na. Aja di sengkeli di kau na. Tisini cuba tasin lah, piaya semua awal dah awal. Amir desi, lainnya jenuh bila, kau ya segu cuba tengjang bila me, tengjang yang mana balai, se, ada lah, ala simbi yang mana balai, se, ada lah, ala jenari metemu. Thalai, tayang dhamma ne te ao ni. Hodala, madhu ne te ao ni.
हा अत ची ला भी प्योजा रे झूना लो तया नो मछाई नाई मु होडला खा ना लो अलो मलो नाई नो मु झूना लो लो नि जा लो नि मलो नाई नो मु यारे मामा प्यादना में शिव होडला तचो का अद्वैन कलीजा मकाउं लो अदै मकाउं लो चो ले ले या रा रो में शिव ला अद्वैन का चो का मकाउं लो ले या रे पोगो रे में शिव ला होडला अरे रा मकाउं कौना रे कौवा लो सी नो नौ सौ टने ते भाओ में हाला अत जी लाइ मधे रे सही ने म्या ला रे भा सही म्या ला रे असा अदाने मधे रागा जम्यो अवे असा रे ने मधे रागा जम्यो अने ठाईने मधे रागा जम्यो पवे जी ने मधे रागा जम्यो मीधा जू ने मधे रागा जम्यो असौ दा को मुई था दूरी ने रहा को मटेबू हाला लुरा मधू रू बो पा मधोबू लुरा मधु रू हाला भाजाऊ ले मकाउ ना रु मिया ला रे सही जगह ले मकाउ जी नोबू हाला मटे ना रु मिया ला रे अरे तेगा फिर से आ रे नंगे लोगा मटेबू सुरा मसीबू अकों सा खना ली ने असा जी रे अकु सा जी देला मकाउ नो हाला राजा बदू ने टे टे मधे टे भाने टे आउ नेसी मकाउ जी ने ना मकाउ जी ये ने असौ दे अदे दे अमी दे मकाउ जी ने भाकाउ ने बो लो रे भाकाउ मो लो रे सही गाउ मो लो रे सही गले गाउ आउ ने हाला तथा दिया कौन ने वो मिलो बोला कना जी का अत जी ये ना तुरा गो नो सौ ला भी तने दिमा भे हो डाला अरे अकाउंट सौ फिर आउ लो बोगा को ये सही को भे बागो अकाउंट सौ फिर आउ लो या में सही को अकाउंट सौ फिर आउ लो या में ती सही मकाउ ने लो तथा तया लो मा सीए जोखा यो खे या रे अफे दे ने ला म्या जी ला अम्याजी वे हो डाला राजा भैया का मकाउ मु मैं तो म्या को शामा काया का नले मप्यूने वजी का बसा नले मप्योने हो डाला मनोगन सही नले में मचान टूने अब वो बोला आज लो म्यो मकाउ मुरी को काया का फिर नला का वजी का फिर नला का मनोगा फिर तो लगा चूलों गए लो सही जगह अबे लिवा योखे यारे अच्छे तो नहीं थे नेला अम्याजी ला अम्याजी सीखे हो डाला अरे अबे यो यारे अच्छे थी योने साइनला सीने साइनला हाँ सीने साइने तदान्ते यालो सही जगह योखे यारे सुराले सही चाऊमा भे यो मला लो बेदना में शिवु हो डाला तो यो मैं ला ओ ने मोला मैं कह रे ले मीरो बी ने अम्यो तो मीरे सो नखा नि रे ने सबे अटू रे ने बी ने मबे मूला बाला जी लो यो ला जी लो बाला जी लो ले यो ला जी लो हो डाला अरे सही को ले मैं अद लो यो ला जी ने लो ला ओ पी लाइ मैं सो ये तंदे असा सा बवा अच्छा धन चा भी मैं ना लाने में हाला अरे तटान दे यो अल्लाह भी ना से अल्लाह भी ना भैया मियाारो अकू राम दया बो दो अभी अलो मैं गए लें दे रहे मोला लोमे गाँव आउ लो ले भाभी गाँव आउ लो ए अकू रा यो ले भी ला रे तया ना ये सही गोबा बालो नीरे सही गो पी नीरा न तया ना रागा बालो नीरे सही गो अल्लाह से ना रा राजे अल्लाह ना म्यूने बो हाँ और ना टिन्या रा अल्लाह बना म्यू रा उम्मीज़ होने योगा ले लालो सही गाले डीटा लाने ये मकाऊ मुला काऊ मावा और ना मला हेलो योजना सही मिला लो सही जो का योग यादा तई चौसी कौन है
ဒါကြောင့်ဖယားကမကောင်းမှုကိုကာယကံနဲ့လည်းမပြုတ်နဲ့ဝစီကံနဲ့လည်းမပြုတ်နဲ့မနောကံနဲ့လည်းမပြုတ်နဲ့ကုသိုလ်တရားကိုကာယကံနဲ့လည်းပြုပါဝစီကံဖြင့်လည်းပြုပါမနောကံဖြင့်လည်းပြုပါနောက်ဆုံးကတော့သစိတ်တပရိယောဓပနာမိမိရဲ့စိတ်ကိုဖြူပွေးသန့်ရှင်းအောင်ထားပါတဲ့စိတ်ကလေးမဖြူပွေးနိုင်ခဲ့လို့ဟုတ်တယ်လားဥပမာလေးတစ်ခုပြောလိုက်မယ်ဗဒဇာရီဆိုတာသိတယ်မလားတာနနာတော်မှာကြားမှုတယ်နော်ဝိထုတာနာကဗဒဇာရီကဘယ်လိုပုံကိုလဲအယူယူသွားတာဟုတ်တယ်လားသောကုံမထကလို့ခေါ်တယ်တော့ကကြောင့်ယူသွားတာဟုတ်တယ်လားအတိတ်ကံဝကျွင်းကြောင့်မကြောင့်လဲဗဒစာရီဆိုတာဗဒစာရာတရကောင်းတဲ့သိတတ်တာကဗဒစာရီတတိသမီးလေးအဖေမိတွေကဂတိ40လောက်ချမ်းသာတာအထက်မြင့်တက်ကြီးပေါ်မှာနော်တယောက်ထဲထားတာဟုတ်တယ်လားဆက်လင်းကားချောင်းတဲ့အရွယ်ရောက်တော့ချမ်းသာကြွယ်ဝတဲ့တဲ့ဒုသန်တယောက်နဲ့ပြီးစမ်းမယ်ထိုင်းပြမင်္ဂလာပြုမယ်အဖေမိတွေကရည်ရွယ်ထားတာဟုတ်တယ်လားအဲ့ဒါသူကအကျိုးပေးကပါလာတော့အဲ့ဒီထိုင်းပြမင်္ဂလာပြုလို့မဲ့ညမှာဒီသူတို့အိမ်မှာအခန်းအစဉ်ဖြစ်နေအလုံးလုံးနေတဲ့ရှင်းရှင်းပြောရင်ကြုံပေါ့ဗျာအလုံးသမားနဲ့လိုက်ပြေးသွားတာဟုတ်တယ်လားသူအဖေမိတွေကတတိသန်နဲ့ပြီးစမ်းမယ်ဆုံးပြတ်ထားတာအဲ့တော့သူပြီးစမ်းမဲ့အဖေမိတွေပြီးစမ်းမဲ့တထေးသားနဲ့ဘုရားမှာပါလို့ပဲပြောမလားဟုတ်တယ်လားနောက်ဆုံးတော့အိမ်မှာအလတ်လုံးနေတဲ့ကျုံနဲ့ခိုးရပါလိုက်သွားတယ်ဆိုပါစို့ဟုတ်တယ်လားအဲ့ဒီတော့ဘဝဆင်းရဲနှုံချတယ်အဖေနဲ့ဝေအမေနဲ့ဝေဝင်းလန်ခေါင်းတည်တဲ့တော့အယက်ဒေသမှာဆင်းရဲနှုံချတယ်လက်လုံးလက်ဆောင်ဘဝနဲ့ယက္ခလာတွေကြာကြောင်းလာတဲ့အခါတော့ပရိသေတွေကိုဝင်ရလာတယ်အဲ့ဒီကိုဝင်ရင့်မှာဖြစ်လာတဲ့အခါမှာမိမိဘဌာမာနေပြီးတော့ဒီတရီသားလေးမွေးကျင်နေသူ့ရဲ့လင်တော်မောင်ကိုတိုင်ပင်ပေမဲ့လည်းပဲဟိုကငကောကကြုံဆိုတော့တတိအိမ်ပဲသွားရပါမလဲအတန်တန်ညင်းတယ်အတန်တန်ညင်းပေမဲ့လို့သူရဲ့လင်းတော်မောင်မသိတဲ့အချိန်မှာပဲသူမိဘတွေရှိတဲ့မောင်မွားတွေရှိတဲ့မြို့ရွာကိုတယောက်တည်းမပြန်ဘူးလားပြန်တယ်ကိုဒါသလိုက်ရှာတယ်ရှာမတွေ့တဲ့အခါကျတော့နောက်ဆုံးတော့ရှာရင်းရှာရင်းနဲ့လမ်းခုလမ်းမှာတွေ့ကလေးတငယ်လေးတယောက်လေးဖွာသားဦးလေးဖွာသွားမပြန်ဖြစ်ဘူးနေရင်နေရင်နဲ့ဒုတိယကိုယ်ဝင်ရင်မှဖြစ်လာတယ်သူရဲ့လင်းသားအတိုင်းမင်းနဲ့ခွင့်မပြုဘူးခွင့်မပြုတာစောစောကလိုပဲတယောက်တည်းသွားရှာတယ်အဲ့ဒါလမ်းခုလမ်းရောက်တယ်ဆိုရင်ပဲသူရဲ့လင်းတော်မောင်ကလည်းပဲလိုက်ကြလမ်းခုလမ်းမှာတွေ့ကြပြန်ရောအဲ့ဒီအချိန်မှဒီကိုယ်ဝင်အချင်းမကြီးကမိဖွားချင်းကိစ္စဖြစ်လာတယ်မိုးတွေကလည်းအသေးအံရွာလို့ဟုတ်တယ်လားမိဖွားမဲ့ကိစ္စတဲခွန်ရနေရလည်းမရှိလမ်းလယ်မှာလမ်းလယ်မှာဟုတ်တယ်နော်အဲ့တော့ကုဒန္တကနေပြီးတော့တက်ခုဖို့ရန်အတွက်တောင်မို့တွေမှာမြက်တွေကိုရှင်းပြီးတော့ဟာလာမိမွေရအောင်ဆိုပြီးတော့မှတောင်မို့နားမှာမြက်တွေကိုရှင်းနေတဲ့အခါကျတော့မွေဟောက်ကြီးတကောင်ကအစ်စ်ပြင်းတဲ့မွေကြီးတကောင်ကပေါက်တက်လိုက်အဲ့ဒီနေရာမှာတွေသေးတယ်လင်းတော်မောင်လည်းရောက်မလားမိဖွားချင်းကိစ္စကိုပြုတယောက်တည်းမောကလည်းပဲရွာအကလညကြီးအချိန်ခါကလာကလေးတငယ်တွေအေးထီမှဆိုးလို့လင်းပင်ထောင်းပြီးတော့ဟာလားအမိုးအကလုတ်ပြီးပြီးတော့မှနေလိုက်ရမိုးလေးကကိုရန်သားလမ်းမရှာဘူးလားလမ်းရှာတော့သက်ခိုင်လန်းလာမှာပဲအလောင်းကောင်သွားတွေ့တယ်ရင်တုမနာခံစားလိုက်ရဟုတ်တယ်လားအန်ကိုရရှိသေးလားမရှိတော့ဘူးဒါနဲ့လာလန်းပြန်မလိုက်တော့ဘူးရှင်းဆင်းမယ်တောတဆာကလေးငယ်လက်ဆွဲ
မွေးကင်းစားကလေးကိုရင်ခွင်မှာပွေပြီးတော့လမ်းခရီးထွက်လာလိုက်တော့ညကမိုးရတာတော့အစည်းရဝယ်ဒီမြစ်မှာရေတိုးနေတယ်။သွားရတာအစင်မပြေဘူး။ဟုတ်တယ်လား။သွားရတာအစင်မပြေတော့မွေးကင်းစားကလေးလေးကိုကမ်းမပေါ်မှာထား။သွားတတ်စားကလေးကိုဆွဲပြီးတော့မြစ်ထဲကိုမကူးဘူးလား။ကူးတယ်။ အဲ့ဒီမှာကလေးတန်ငယ်လေးကိုရင်ခွင်မှာပွေပြီးတော့လက်ဆွဲပြီးတော့ကူးကြတဲ့အခါမှာကမ်းပါးပေါ်မှာထားတဲ့ဏိတာရဲလေးကိုစွန်ရဲကြီးကနေပြီးတော့တန်းတက်မှလို့တုတ်သွားတယ်။ဟုတ်တယ်လား။စွန်ရဲကြီးကတုံသွားတဲ့အခါကျတော့စွန်ရဲကိုခြောက်လန့်တာကြပြားကြရနဲ့လက်ခုပ်တီးပြီးတော့ ချောင်းလန့်လိုက်တာလက်ထဲဆွဲထားတဲ့ကလေးလေးပြုတ်ရေထဲကိုမျောတယ်။တားနဲ့ရောက်ဆုံးတာပဲ။အဆုံးလား။သူရလင်းရောက်ကြလည်းမရှိတော့ဟုတ်တယ်လား။ဒါနဲ့ပဲရှိစားပြီးတော့ခရီးနေနေအမေမိဘတွေအချမ်းမိုးရလီပြင်းတိုက်တော့တိုက်ကြီးပြူပြီးတော့အဖေရအမေရမောင်လေးရနေရာတွေပွဲချင်းပြီးဆုံး မိတဲ့ဂျိုနေတဲ့မိဟုံဟုံတောက်နေတာမြို့ရရောက်တော့မိတာပေါ့မနေ့ကပဲတိုက်ကြိုပြီးတော့အကလုံးသေပွဲဝင်ပြီဟိုမှာမိဟုံဟုံတောက်ပြီးတော့မိတဲ့ဂျိုချင်းအမှုပြုနေပါတယ်အဲ့ဒီနေရာမှာဖြင်းမဆိုင်နိုင်မဲနဲ့ရိုက်လန်းပြီးတော့မှယူသွားချတယ်တောကပြီးရင်ပရိဒေဝါဒုက္ခဒေါမနတုပ္ပယတာမိတွေမိတွေတန်းလောင်တာ ဟုတ်တယ်လားဒါကြောင့်ပြည့်ရတော့ဇာယတိတောကောတဲ့ဟုတ်တယ်လားချစ်ခင်တတ်မဲ့မှုကြောင့်စိုးရင်တောကဟာဖြစ်ရတယ်ဟုတ်တယ်လားကြောက်စရာမကောင်းဘူးလားအဲ့ဒီနေရာမှာဒီတောကတွေဝင်နောက်လိုက်တဲ့အခါကျတော့တွတ်တွတ်ခါအောင်ယူသွားရှာတယ်နော်အဲ့ဒါစဉ်းစားကြည့်လိုက်တတိယသမီးရဲ့အဖြစ်နော် အမှန်တမ်းမှချမ်းသာတာအသုံးပြုံးလုံးမကုန်တဲ့စီးစိမ်တွေနဲ့အဲ့ဒီတော့လောကမှာတဦးနဲ့တဦးတယောက်နဲ့တယောက်ဟုတ်တယ်လားတွင်းကြတဲ့စုံကြတဲ့ဆိုတွေပဲလို့ဒီဝိတုတန်တကကိုထောက်ကြည့်လိုက်လို့ရှိရင်ဖူးစာရောက်ကြီးပဲညားကြတာမဟုတ်ဘူးလို့ပြောချင်တယ်ဟုတ်တယ်လားညားတိုင်းလည်းပဲဖူးစာပါလို့မထင်နဲ့ဒီမှာကိုဒါသနဲ့ ပဒါစာရီတို့ဟာဇလန်ထောက်ဆကြည့်လိုက်လို့ရှိရင်ဖူးစာကြောင့်မဟုတ်ဘူးဝက်ကျွေးကြောင့်မာကြောင့်ညားတာလေအေးဒါကြောင့်ညားတိုင်းလဲဖူးစာလို့မထင်နဲ့ဟုတ်တယ်လားတအိမ်ထဲမှာမတက်အတူနယ်တွေနေနေမရှိဘူးလားအတူတူနယ်တော့လည်းပဲမတက်ဘူးဒါပေမဲ့ကင်းလို့ရသလားဆိုတော့မကင်းဘူးသဘောပေါက်တယ်မလား ဒါကြောင့်ဝွကျွေးပါလာရင်လည်းပဲညားကြတာပဲဟုတ်တယ်မလားအဲ့တော့ဗလန်းစရိယာဒီတော့ကနေဝင်မွေလိုက်တဲ့အခါကျတော့တွတ်တွတ်ခါအောင်ယူသွားတယ်။တွန်းရင်တွန်းရင်နဲ့ဇေတဝန်ကြောင့်ရောက်တယ်ဗျ။ဘုရားတရားဟောတာနဲ့မတွေ့ဘူးလား။တွေ့တယ်တိတ်ဆိတ်ပြီးတော့တရားဓမ္မနာနေကြတဲ့အချိန်မှာနော်အဝတ်မပါဘဲနဲ့ရောက်လာတာတွန်းတွန်းခါအောင်ယူပြီးတော့ ပရိသတ်တွေကမောင်းထုံးမဲ့ကြံလိုက်တယ်ဖခင်ကဒါလိုက်တယ်ချက်သမီးပဒါစာရီတတိထားပါဟုတ်တယ်လားအဲ့ဒီတော့ပဝန်းကြီးကနေပြီးတဲ့အနီးနားရှိတဲ့ပုဂ္ဂိုလ်ကကိုယ်ပတ်တပတ်လေးလှမ်းပြစ်လိုက်အိမ်တည်းရေလုံအောင်လို့အဝတ်မပါလာဘူးယူသွားရှာတယ်တိတ်တနာစရာကောင်းတယ်တတိသမီးနော်အဲ့ဒီတော့မြတ်စွာဘုရားတရားဟောပေးလိုက်တယ် ချင်းသမီးတတိထားပါပြည့်ရတော့ဇာယတိတောကောစောစောကဒီတောကဟာမရှိဘူးဟုတ်တယ်လားအဖေမိမိသားစုလင်သားသမီးသားဇနီးမယသမီးသားပေါ်မှာချစ်ခင်ဆွဲလန်းတတ်မဲ့မှုဆိုတဲ့တဏှာလောဘကြောင့်တောကတွေဖြစ်ရတာပါနော်အဲ့ဒီတောကကဝင်ထွန်းလိုက်တဲ့အခါကျတော့စိတ်တွေဖြောက်ဖြားရှောက်ရှားပြီးတော့တောကကြောင့်
တော့တော့ခအောင်ယူသွားတယ်ဆိုတော့တောကုံမတ်ထကတောကအယူမပေါ့အဲ့ဒီတော့ဒီတရားကိုဟောလိုက်တဲ့အဆုံးမှာဗဒ္ဒစာကြီးတရားရသွားတယ်ဟုတ်တယ်လားအဲ့တော့မြတ်စွာဘုရားကချစ်သမီးတဲ့ဒီပွဲဟာချစ်သမီးငိုရမယ့်ပွဲမဟုတ်ဘူးတဲ့ချစ်သမီးဒီပွဲဟာချစ်သမီးကိုယ်တိုင်အနိုင်ရလိုက်တဲ့ပွဲပဲအမှန်ဆိုရင်လက်ခုပ်လက်ဝါးတီးပြီးတော့ပျော်ရွှင်ရမယ့်ကာလပါအတိတ်ဆန်းကိုဆောင်ပြလိုက်တယ်နော်အတိတ်ကသူ့အိမ်ကိုလာရောက်ပြီးတော့ဓမြ6ယောက်ကအိမ်ဒီကိုမီရှုပစ္စည်းတွေကိုလူလူတွေကိုရိုက်သက်ကိုပြူတာမဟုတ်ဘူးနော်ဓမြ6ယောက်နှိမ့်ဆန်းတာကိုခံလိုက်ရတာအလူးလိမ့်ခံလိုက်ရတာအိမ်ကိုမီရှုလိုက်တယ်ရှင်တဲ့ပစ္စည်းတွေကိုယူတယ်လူတွေလူကိုပါရိုက်တာဓမြပဲနဲ့ရောက်6ယောက်ပဲသုတိစိတ်ကြကနီးမှာဒင်းတို့သိချင်းတရားကိုလည်းပဲငါကိုယ်တိုင်မြည်တွေ့ရပါစေဒီစိတ်ဖြစ်ခဲ့နော်ကိုပြူတာမဟုတ်ဘူးနော်ကိုခံရတဲ့အလက်မကျင်တဲ့စိတ်ကလေးနဲ့သုတိစိတ်ကြပြီးတော့တန်တရားကျင်လည်လိုက်နောက်ဆုံးအကံတရားကနေပေါင်းစုပေးလိုက်တဲ့အခါမှာအဲ့ဒီဓမြ6ယောက်ကနေကိုယ့်ရဲ့မိသားစု6ယောက်လာဖြစ်တယ်ဗျာစဉ်းစားကြည့်လိုက်တစ်ချိန်တုန်းကပြပြကကမုန်းခဲ့တဲ့လူဆိုးတွေတက်ခိုးတွေဟုတ်တယ်လားသူတို့ရဲ့ညှဉ်းပန်းနှိမ့်ဆက်မှုကြောင့်ကိုယ်စိတ်အစဉ်မှာမကောင်းတဲ့စိတ်ကလေးတစ်ချက်ဖြစ်ခဲ့တယ်ဟုတ်တယ်လားသင်တို့အသေးဆုံးနဲ့တည်တာကိုလည်းပဲကြုတ်ကိုယ်တိုင်မြင်တွေ့ရပါစေဒီစိတ်ဖြစ်ခဲ့တာအဲ့ဒီတော့တန်တရားတပတ်လည်လာတဲ့အခါမှာအကျိုးပေးလိုက်ပုံများတာအဖြစ်နဲ့နှစ်ယောက်လင်သာအဖြစ်နဲ့တစ်ယောက်အဖေအမေအဖြစ်နဲ့နှစ်ယောက်မောင်လေးအဖြစ်နဲ့တစ်ယောက်ဘယ်နှယောက်လဲသူ့နှိမ့်ဆက်ခဲ့တဲ့ဓမြ6ယောက်ပဲဟုတ်တယ်လားအဲ့ဒါသူဖြစ်ရှင်တဲ့အတိုင်းပစ္စုပ္ပန်မှာသူတို့အသေးဆုံးနဲ့သင်ခဲ့ရတာကိုဗဒ္ဒစာရီမတွေ့ရဘူးလားကဲတူတာကောင်းတို့ရေဟုတ်တယ်လားအမှန်တကယ်ဒီပွဲဟာသူရှုံးတဲ့ပွဲလားနိုင်တဲ့ပွဲလားဒါပေမဲ့ငါနိုင်ပြီဟဲ့ဆိုပြီးတော့လက်မထောင်နိုင်သေးရလားကံတရားနော်သင်ကြောင်းစရာကောင်းတယ်ဟုတ်တယ်လားတချို့တချို့သောပွဲတွေဟာနိုင်လျက်နဲ့ရှုံးသွားတာတွေကိုရဲ့ဒီစုံပံကာလမှာအများကြီးမရှိဘူးလားဒါကြောင့်ကြည်လိုက်ဖခင်ကစိတ်ကောင်းမွေးဖို့ကိုဟောပေးတာဟုတ်တယ်လားဘာဖြစ်ဖို့လဲစိတ်ကောင်းမွေးဖို့လိုတယ်ဆိုတာဒါပြောတာဟိုမှာဗဒ္ဓစာရိယအလူလိုက်ခံလိုက်ရတာသူတော်ဘာနှိမ့်ဆက်ခြင်းကိုတေဂာနီကာလမှာမကောင်းတဲ့စိတ်ကလေးတစ်ချက်ဖြစ်လိုက်အဲ့ဒီကံကနေပြီးတော့တန်တရာကျင်လည်လာလိုက်တဲ့အခါမှာနောက်ဆုံးတနေ့ဟုတ်တယ်လားဒီဘဝတရားထူးတရားများရပြီးတော့မညာပညာရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုတော့မယ်ဆိုတဲ့အဆုံးမှာပြုလုံးလာခဲ့တဲ့ကံအကျွေးတွေကိုအကုန်လုံးမပေးဆက်ရဘူးလားပေးဆက်လိုက်ရတာအဲ့ဒီတော့ချစ်သမီးတဲ့ဒီဘွဲဟာသင်နိုင်တဲ့ဘွဲပဲကဲနိုင်မိမယ်လို့သူတော်ကောင်းတို့ပြောနိုင်သေးရဲ့လားမပြောနိုင်တော့ဘူးဟုတ်တယ်လားအဲ့တော့အတိတ်ဇာလန်ကိုဆောင်ပြလိုက်တော့တန်တရာကြီးသိပြီးတော့ကြောက်เสียမကောင်းဘူးလားဒါကြောင့်ဘုရားကစိတ်ကောင်းမွေးကြစိတ်ကောင်းနေချာကြဟုတ်တယ်လားဒါကြောင့်သူတော်ကောင်းတို့ရင်ဏ္ဍန်ကပြောခဲ့တယ်လို့ပဝင်းကျင်မှာဘယ်သူမကောင်းဘူးညာမကောင်းဘူးသာသမီမကောင်းဘူးဆွေမျိုးမကောင်းဘူးတဏှာမရှိပါဘူးအဓိကကိုကောင်းနေဖို့ပါပဲဘယ်တော့ကောင်းဖို့ဒါကြောင့်စိတ်ကောင်းမွေးပါဟုတ်တယ်လားကဲကိုခန္ဓာမှာကြီးလိုက်အတက်အရွယ်ကြီးကြီးလာပြီးဒူနာတယ်ခါနာတယ်ဟုတ်တယ်လားဒူနေမှာကောင်းလို့ခန္ဓာကိုယ်ကြီးမှာကောင်းတာတွေမရှိတော့ဘူးဟုတ်တယ်လားမကောင်းတာတွေကြီးပဲနော်အကောင်းနေကြံသေးလားခါရင်နာတယ်ဟုတ်တယ်လားမျက်လုံးတွေမောလာတယ်အကောင်းတွေကောင်းလာပြီဟုတ်တယ်လားအဆိုးတွေကြီးပဲကြံတော့တယ်
ာရင်ကြီးပဲကြံတော့တယ်အစိုးရပဲကြံတော့တယ်နော်ဒါပေမဲ့ရုပ်ခန္ဓာကတော့ဆိုကျင်ဆိုမှာပဲဖြစ်ဖြစ်ပြတ်မှာကိုမမပိုင်ပဲဟုတ်တယ်လားရုပ်မကောင်းလို့ပြဒနာမရှိဘူးဒါဖြင့်တရားကောင်းတွေသာသနာနဲ့တွေ့တဲ့အခိုက်အတန့်လေးမှာမြတ်စွာဘုရားရဲ့အဆုံးအမတွေကိုနာယူပြီးတော့စိတ်ကောင်းအောင်နေရမယ်ဘာကောင်းဒါကြောင့်စိတ်ကောင်းထားကြစိတ်ကောင်းနေမွေးကြတန်ဝေကယူရှေ့ကဟောပေးခဲ့တဲ့ဝိထုတန်တကကိုတန်ဝေကယူလိုက်ဟုတ်တယ်လားအဲ့ဒါတရားတပုံးနာတော့ကိုယ်အတွက်အနည်းဆုံးတန်ဝေကဖြစ်ဖို့လို့ဘာဖြစ်ဖို့လို့လဲအသိဉာဏ်တိုးဖို့လို့လေကိုယ့်ရဲ့အိုက်ကျူးတွေအသိဉာဏ်တွေကိုမြတ်စွာဘုရားအစုံးမဩဝါဒတွေနဲ့ညှိပေးရမယ်ဟုတ်တယ်လားဒါကြောင့်ကိုယ့်ရဲ့ဘဝကိုယ့်ရဲ့အစဉ်အတန်းရလာတဲ့လူဘဝနော်မြင်မဖို့အတွက်သာသနာတော်ကြီးကစောင့်ကြုံနေတယ်ဒါနနဲ့ပြောအောင်နေနံပါတ်1နော်ဒုတိယသီလနဲ့ပြောအောင်နေဒါနနဲ့တည့်အောင်နေသီလတရားနဲ့တည့်အောင်နေသမထဝိပဿနာဘာဝနာတရားတွေနဲ့တည့်အောင်နေအချုပ်ပြောရင်ကုသိုလ်နဲ့တိုက်အောင်နေပေးပါ။ဘာနဲ့တိုက်အောင်နေ။တခဏရလာတဲ့ဘဝအကြာကြီးနေရမှာလားခဏလေးလား။နေခြင်းသလိုနေလို့ရတယ်ပြောပြီးပြီ။ဟုတ်တယ်လား။နေခြင်းသလိုနေလို့ရတယ်ဒါပေမဲ့နေခြင်းသလောက်နေလို့မရဘူးအသက်150နေခြင်းနဲ့နေလို့ရလား။အသက်200နေခြင်းနဲ့နေလို့ရလား။ဣဇေဝသူဝေတည်ခြင်းတရားကိုတို့မပိုင်ဘူးဟုတ်တယ်လားကိုယ့်ရဲ့လက်ကျန်အချိန်ဟာနတ်ဖန်လားတပည့်လားဆိုတာသိလားမသိဘူးဒါကြောင့်နေခြင်းတလောက်နေလို့မရတဲ့အခက်အတန့်လေးမှာနေခြင်းသလိုနေမသွားပါနဲ့ဘယုဘသူအဆောင်မနဲ့နေပေးပါဖယားအဆောင်မနဲ့နေပေးပါအချိန်9နာရီထိုးနေပြီဟုတ်တယ်မလားနည်းနည်းလေးညောင်းနေပြီမလားဒါကြောင့်လက်အုပ်ချီထားနေကုန်အုပ်ကြရအောင်နော်ဒါနတရံတုသတ္တယသီလံရခန္တုသဗ္ဗတာဘာဝနာပိရဒဝတုတရံတုဘဝသာကရဘဝတောပါရမီရှင်ပေါင်းသူတော်ကောင်းတို့ဗုဒ္ဓသာသနိမြတ်စွာဘုရားဆုံးမတော်မူအပ်သောဆုံးမဆိုတဲ့သာသနာတော်မြတ်ကြီး၌ဒုံမေသစ္စာ၄ပါးမြတ်တရားကိုဝါကုသိုလ်တရားများကိုတိုးပွားအောင်ကြိုးစားကြကုန်သောသည်အမျိုးကောင်းသောအမျိုးကောင်းသမီးအပေါင်းသူရာကောင်းတို့သည်တတ္ထာယယရဏသုံးဌကကံ၏အကျိုးမြတ်နိုးယုံကြည်တရားတရား၉စီဖြင့်ဒါနံပိလူစာကပါရမီမြောက်တဲ့မြတ်ဒါနတွေကိုဒဒန္တုစေရဏသုံးပါးလျော်စွာထား၍ကောင်းစွာမသွေပေးကမ်းလူတန်းနိုင်ကြပါစေကုန်သတည်းသီလံဒါနမတ္တိရှိသောချီလည်းယငါဘာပင်စတိအထင်ကြီးနဲ့ဆယ်လီပိုင်းချာကိုကျင့်လို့ခေါ်တဲ့သီလတရားများကိုရခန္တုနိနေညာညာကောင်းစွာမသွေကျင့်သုံးဆောင်တည်နိုင်ကြပါစေကုန်သတည်းဘာဝနာဗိရတသီလမတ္တိရှိသောရှိလျက်တမထဘာဝနာဝိပဿနာဘာဝနာဟုဆိုသောဘာဝနာတရားနှစ်ပါးတို့၌ရှင်လန်းမွေလျောက်အပျော်ကြီးပျော်ကြကုန်သည်ဝန္တုတောင်းတဲ့တိုင်အာထုံတိုင်မသွေကိုစီကောင်ကဖြစ်နိုင်ကြပါစေကုန်သတည်းဘဝသာကရဏဌာနသီလဘာဝနာအခြေပါလည်းကာမရူပအရူပဟုဘဝပင်လည်းရည်ပြည့်ရဲ့ခြေကိုလည်းပဲတရံတူမဂ်ကြီးရှိထွေသင်္ဘောလီဖြင့်မသွေမထောက်ကန်းသောရအောင်ကောင်းစွာမသွေကုခတ်နိုင်ကြပါစေကုန်သတည်းThank you.
အနာစာချောင်းညပေးလိုက်ကျွန်တော်တို့ဓမ္မပူဇာအဖြစ်ကျွန်တော်တို့သုံးသန်းတဲ့အထက်အလူရှင်များကိုဒိုးရှင်လိုက်ကျွန်တော်တို့ဆရာတော်ဖရာစက္ကမှာဖြစ်ပါတယ်ကပ္ပီယာဖြစ်ဥစ္စာတင်တို့ရှစ်ပေါက်တရားနာအဖွဲ့မှရှစ်ပေါက်တရားနာအဖွဲ့ဓမ္မပူဇာအလှူတော်ငွေ9100ကျပ်ပါအလှူတော်ဆက်ကပ်ပေးပါကိုယ်စလဲတူရှစ်ပေါက်တရားနာအဖွဲ့ဓမ္မပူဇာအလှူတော်ငွေ9100ကျပ်ပါအောင်တပြေကြီးရမဓမ္မပူဇာအလူတော်ငွေ4000ကျပ်ပါအောင်တပြေကြီးရမဓမ္မပူဇာအလူတော်ငွေ4000ကျပ်ပါပါတသာကိုမောင်စိုးသိမတ်တင်တင်ကြီးမအီမျိုးမိသားစုမအီမျိုးမအလူတော်ငွေဓမ္မပူဇာအလူတော်ငွေ9000ကျပ်စက္ကလူတန်းပေးပါကိုမောင်စိုးသိမတ်တင်တင်ကြီးမိသားစုမအီမျိုးမဓမ္မပူဇာအလူတော်ငွေ9000ကျပ်စက္ကလူတန်းပေးပါရောက်စီရတော်ဖရာမနဝကမဓမ္မပူဇာအလူတော်ငွေ7000ကျပ်ကိုဥမောင်းလူမစက္ကလူတန်းပေးပါရောက်စီရတော်ဖရာမနမောကုမနဝကမဓမ္မပူဇာအလူတော်ငွေ7000ကျပ်ပါဆရာတော်ကိုစားဆရာတော်ရဲ့ကိုကြီးဖြစ်တဲ့ဦးမောင်လူမှုမှာစက္ကပ်ပေးပါ7000ကျပ်ပါ7000ကျပ်ပဲပါတူပါတူပါတူဦးဝင်းတင်ဒေါ်တင်သောတာမောင်စောမျိုးထွန်းတာမောင်ဟန်ဝင်းထန်းရွှေမျိုးတော်ရတနာရွှေစာမအီမျိုးမဓမ္မပူဇာအလူတော်ငွေ9000ကျပ်ပါအလူတော်ငွေကိုသာမောင်စောမျိုးထွန်းမှစက္ကလူတန်းပေးပါမောင်စောမျိုးထွန်းမှစက္ကလူတန်းပေးပါဆရာတော်ဘုရားကိုကွယ်လွန်သူဥထွန်းကြည်အားရည်စူး၍ဒေါ်ညိုခင်မိသားစုမအီမျိုးမှအလူတော်ငွေ9000ကျပ်စက္ကလူတန်းပေးပါ
ตาถุตาถุตาถุอุหม่องจ่อเตยดอมะเวผิวจีบุดองมิอุหม่องเวเตยดอมะเวผิวมิตาจุจีบุดองจ้วยหยามะอลุดองเวงาตองจะสกัดหลุดันเปบาอุหม่องจ่อเตยดอมะเวผิวมิตาจุจีบุดองจ้วยหยาอุสุมะนวะกัมมะอลุดองเวงาตองจะสกัดหลุดันเปบา ပေါင်းရွှေတောင်ငုံကြီးကတရားနာအဖွဲ့မှာတသိန်းတထောင်တစ်ထောင်ကျပ်လူတော်ငွေတမဘုရားလူတော်ငွေကိုကိုယ်စလဲတူပေါင်းကြီးကျပ်မှာကိုယ်စလဲတူမှာစက္ကလူတန်းပေးပါ။အောက်ဆန်တအိပ်ပါဆန်ပါတအိပ်ပါလူတော်ငွေကတသိန်းတထောင်နှစ်ထောင်ကျပ်နှစ်ဆန်တအိပ်ပါ။တာတူတာတူ อาตกมีปัญญาเยวันทามิตาจุธรรมบุษาอลุโดงเวงาตองแจบาเสียผู้ตั้งชิมะสกัดดุตันเปบาเสียอุผู้ตั้งชิมะสกัดดุตันเปบาอาตกมีปัญญาเยวันทามิตาจุธรรมบุษาอลุโดงเวงาตองแจบา ตาดุตาดุตาดุพองตองเจียวมะธรรมบูชาอลุโดงเวตองตองแจกโกสกัดหลุดันเปบาโกสะเลตุมะพองตองเจียวมะธรรมบูชานวกรรมอลุโดงเวตองตองแจกสกัดหลุดันเปบา ဥအောင်ပါသောမတန်တန်းဤတမိမပြည့်ဖြူရည်ဒီမိသားစုမှအလူတော်ငယ်၃000ကျပ်စက္ကလူတန်းပေးပါဥအောင်ပါသောဇနီမတန်တန်းဤတမိမပြည့်ဖြူရည်ဒီမိသားစုမှအလူတော်ငယ်၃000ကျပ်စက္ကလူတန်းပေးပါ ဥအောင်ပါသောမတန်တန်းဤជីပြူတော်ជីပြူတော်ကပါမပြည့်ဖြူရည်ဒီမိသားစုအလူတော်ငယ်၃000ကျပ်စက္ကလူတန်းပေးပါဥအောင်ပါသောဥအောင်ပါသော
င်းရှိရွာမှဓမ္မပူဇာအလူတော်ငွေ 3,800 ကျပ်ပါကင်းရှိရွာမှဓမ္မပူဇာအလူတော်ငွေ 3,800 ကျပ်စက္ကလူတန်းပေးပါကိုယ်စလဲတူကဥအောင်ပါသောမတန်တန်ဤတမီမပြေပြူယတိជីវတော်ကြီးရအုပ်စုမှအလူတော်ငွေစက္ကလူတန်းပေးပါဝေယွာမတရားနာအဖွဲ့မှဓမ္မပူဇာအလူတော်ငွေ 3,500 ကျပ်ပါအလူတော်ငွေစက်ကပ်ပေးပါကိုယ်စလဲတူမှဝေယွာမတရားနာအဖွဲ့မှဓမ္မပူဇာအလူတော်ငွေ 3,500 ကျပ်ပါကိုယ်စလဲတူမှစက်ကပ်လူတန်းပေးပါသုဘောင်းနဝကမဓမ္မပူဇာအလူတော်ငွေ 16,300 ကိုရွှေမြို့တော်မှဦးဝိတ္တိမှစက္ကပ်လူတန်းပေးပါသုဘောင်းအလူပါ 16,300 ကျပ်ပါသာဓုသာဓုသာဓုကျွန်တော်တို့ပထမဦးဆုံးစာရိတ်အလူငွေကတော့ 18,350 ရှောက်ပါကျပ်ပါခုနဦးဝိတ္တိကတ်တဲ့နဝကမဓမ္မပူဇာအလူငွေက 16,300 ကျပ်ပါနှစ်ရက်ပေါင်းလိုက်တော့ 31,800 ရှောက်ပါကျပ်ဖြစ်ပါလေခင်ဗျာ 31,800 ရှောက်ရကျပ်ပါဆရာတော်ဒီနေ့ဓမ္မပူဇာအလူတော်ငွေကတ်တဲ့အလူငွေစုစုပေါင်းမှာ 31,800 ရှောက်ရကျပ်ဖြစ်ပါလေခင်ဗျာကဲကိုရကိုတော်ကောင်းမှုများဓမ္မတဝနာကုတော်အခုလိုဓမ္မသဘင်ပွဲကြီးမှာတရတ္တအားပါဝင်လူတိုင်းရတဲ့ဒါနာကုတော်စောင့်ထိုင်ရတဲ့သီလကုတော်တရားဓမ္မကိုနာခံမှတ်သားရတဲ့ဓမ္မတဝနာကုတော်အပါအဝင်ပိဋကတ်ရေကစပြီးတော့ယနေ့ကြအောင်ပြုလို့အထောက်လာခဲ့တဲ့ကုသိုလ်ကောင်းမှုအစုစုများအာယုံပြုပြီးတော့မိမိတော်နဲ့ထတ်တူထမ်းမြအထက်ဘဝအောင်ဝိစီနန္ဒစัจ java လာ32ရာမှာရှိကြကုန်ကြအားလုံးဝိနည်းဒုက္ခိတဒုက္ခိတတတဝါအပေါင်းတို့သာဓုခေါ်ဆိုနိုင်ရအတွက်မိမိရဲ့ကုသိုလ်ကောင်းမှုများကိုမျှဝေခံစားကြရအောင်အားလုံးလက်အုပ်ချီမိုးရင်းနဲ့လိုက်ဆုပူဇော်ကြမယ်တန်ဃာတော်အရှင်မြတ်တို့ဖရာယုံနာနဘောတပြည့်တော်တို့သည်ကံကံဤအကျိုးမျက်နှိုးယုံကြည်တရားတရားကိုစီဖြင့်တရဏဂုံ၃ပါး၅ပါးသီလကိုစောင့်ထိုင်ရသောသီလကုသိုလ်ယနေ့ယခုဓမ္မသဘင်ပွား၌စွမ်းအားရှိသလောက်လှူဒါန်းရသောဇာနာကုသိုလ်ပွားများရသောဘာဝနာကုသိုလ်ဤကုသိုလ်ကြောင့်ဩနာတိယဒုက္ခဘေးတို့ကင်းဝေးရမှန်မြတ်နိဗ္ဗာန်ကို
เลี้ยงเท่าเช้าเมียหมอกอยู่ยาวบาลุอีเชียนเมียเลวพยาอาเกยุ่ยเมียตันเดียบุญเดียวสมโยยาดีสิโดอาตัวกงเขนยันดายาวเจียยันดาเมย์มะพิจารดีกาลันดายาเมชิหุโดสกากุลละกาเสียบาดีหุโดสกากุลละกา เบโดคามะอาตวกงกันยันดายาวเจียยันดาเมย์มะพิจารดีกาลันดายาเบโดคามะมาเบียวยาบาลุยมาจ้ายาบาลุยมาจงใจยาบาลุยเสนาดูพยายันเนียกูปิโลยาโดกุโดกามุอสุสุโกมิบานนบาอสาทายุบาวะมิอาสวา ตันตระมะเย็นนี้จะต่อสัจจะของบุตรมีหอมบ่หาวบ่หอมบ่หาวสวยมีบางนี่เสียดมาอาศัยลูดดินนี่พิชิมีนัดดินนี่ตาจามีไงยดินนี่ยามะเมนี่โกซาวเนี่ยโจซาวเนี่ยจางซาวเนี่ยเอิงซาวเนี่ย ฉันเจ้าเนี่ยหลานเจ้าเนี่ยยากว่าเจ้าเนี่ยยัวเจ้าเนี่ยนิ้วเจ้าเนี่ยนิ้วเนื้อเจ้าเนี่ยปีเนื้อเจ้าเนี่ยตาเจ้าเนี่ยนายงานเจ้าเนี่ยกบ้าเจ้าเนี่ยตาหน้าดูจิ๋วสองเจ้าเลยเยอะสี่เจ้ากงโตนั่นเมียนนั่งเขานั่นเอาไปเนี่ยเจ้าบอกว่าเอาไว้สินั่นได้สักเจ้าเวลา สิจักรงโตลูนเนียมาตาเดวานเนี่ยไงยัดอะไรสักไปถ้าดูแลแกอเปรลีบงตาต้องเสด็จบ่เจริญเจ้ากงโตเวเนียตุขีดะดอกีดะตาเดวามันเดียอันนั้นได้ดูกูก็ทบิวโลจะนับดูกะอันนี้กูดูบิวเวลุยอันนี้ยาจายุย อาโลฉันตาจาวาจิโตอาโลจาจาดัมยาสิสิดัมยากุโดอเมียอเมียอเมียยูโรมุจาวาโกโลตาดูตาดูตาดูอาโลจาจาดัมยาสิสิดัมยากุโดอเมีย อันเนี้ยอันเนี้ยอันเนี้ยยูโรมูจาบากงโลตาดูตาดูตาดูฮัลโหลจ้าจ้าดันเนี้ยชิชิดันเนี้ยกุดโตอันเนี้ยอันเนี้ยอันเนี้ยยูโรมูจาบากงโลตาดูตาดูตาดู อารมณ์ก้าวมุ่งมั่นโน้ก้าวอ่อนจูยก้าวจูโกนัยติจาวาสีฮัลโหลโอเคเดี๋ยวน้าเจ้าน้าเจ้าของตัวธรรมะมามากระดูรอสังบ้านเราพม่า อ้าวลุลอยอยากเลี้ยงก็ขัดตาขนาดยิ่งไปบีร์เสียเราพยาพยาจ้าบีมาเสียเราพยาผมยัดตาบุสาวไอ้คลีดีเยสูบีเสียเราพยาปูบีมามีมีดูเองเหรอพยาจ้าบุเอ้ขัดตาขนาดยิ่งไปจากมันเสียเราพยาจ้าบุจ้าบีได้เช่นข้ามันเนาะ เดี๋ยวเราได้ไปบ้างไหมอารมณ์ยิ่งยังยังบางใจเย็นนี่เนี่ยเมตตาบุญเจ้าว่าเสียดอกเบี้ยเก็บมาเจ้ากูเสียเจ้าเก็บมาเจ้าใส่เสียเจ้าเก็บมาเจ้ากูใส่หน้าเบี้ยจำมาฉันตาจ้าเพียง Sayyara Khanda Wango
သာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေ ဆရာတော်ဘေးရန်ကင်းပါစေ ကိုဆင်းရဲခြင်းကင်းပါစေ စိတ်ဆင်းရဲခြင်းကင်းပါစေ ကိုစိတ်နှဖျားကျမ်းမာချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေသာဓုသာဓုသာဓုကဲကိုစိန်နေပြချမ်းမဆန်းသာစွာနဲ့မိမိတို့အင်္ဂါဌာနတို့ပြန်လဲရပါပြီ။မနေ့ဖြင့်ညလဲလာကြပါအောင်ကျွန်တော်တို့24ရက်မှဒီရက်35 9ရက်တိုင်တိုင်ပေါ့နော်။အဲကျွန်တော်တို့ဓမ္မသဘင်ကြီးကိုဆင်နွှဲတော်ဖို့ဖြစ်ပါတယ်လို့ဖိတ်ခေါ်ပါတယ်။